တယ်ဗျာကျွန်တော်တို့ရွှေမန်းတလေးကိုခဏလေးရောက်လာပြီးအလွမ်းတွေပေးသွားရတဲ့ဗျာအချစ်နဲ့ပတ်သက်လာရင်ကျွန်တော်နှလုံးသားကလုံးဝရိုင်းပါဗျာပြန်လာမယ်လွယ်ပြောပြီးတော့ကျွန်တော်အချစ်ကိုကစားသွားရတဲ့ဗျ